မင်္ဂလာညချမ်းပါရှင်2023ခုနှစ်ဩဂုတ်လ1ရက်ကျန်းသာရေးနေ့ညပိုင်း RFA ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်မကခင်ခင်ဤပါ။ RFA ရဲ့အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲနဲ့9နာရီထိတင်ဆက်သွားမှာပါ။ဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ဆက်ပေးမှာပါရှင်။လာမယ့်2025ခုနှစ်မှာကျင်းပမယ့်ရွေးကောက်ပွဲဟာလွတ်လပ်ပြီးတရားမျှတမှုရှိတဲ့ရွေးကောက်ပွဲဖြစ်ဖို့ဆိုရင်2008ခုနှစ်ဖွဲ့စည်းပုံခြေခံဥပဒေကိုပြင်ဆင်ပြဋ္ဌာန်းဖို့လိုအပ်ကြောင်းအမေရိကန်သမ္မတဘရက်အိုဘားမားရဲ့ထိပ်တန်းအကြံပေးတဦးဖြစ်သူဘန်ရိုးဒ်စ်ကဒီနေ့ပြောကြားလိုက်ပါတယ်။အမေရိကန်အစိုးရအမျိုးသားလုံခြုံရေးအကြံပေးဒုတိယအကြီးအကဲဖြစ်သူမစ္စတာဘန်ရိုးဒ်စ်ဟာဒီကနေ့အမေရိကန်သံတမန်ရဲ့အိမ်တော်မှာသတင်းတောက်တွေနဲ့တွေ့ဆုံစင်မှာပြောကြားခဲ့တာပါ။ဒီလိုဖွဲ့စည်းပုံခြေခံဥပဒေဆိုင်ရာပြည်ပြင်ပြောင်းလဲမှုလှုပ်ခြင်းအပြင်မြန်မာနိုင်ငံသားတွေအနေနဲ့မိမိတို့ရွေးချယ်တင်မြှောက်လိုတဲ့သူတွေကိုရွေးချယ်ပိုင်ခွင့်ရှိပြီးလူသားတွေရပိုင်ခွင့်ဖြစ်တဲ့လူ့အခွင့်အရေးကိုလည်းအမြဲတမ်းအကာအကွယ်ပေးနိုင်တဲ့အခြေအနေမျိုးဖြစ်လာလိမ့်မယ်လို့ဆိုပါရယ်။လူလက်စွာပြောဆိုရေးသားခွင့်ကိုအမုန်းတရားတွေပွားစေတဲ့ပြောဆိုရေးသားမှုတွေမှာလွဲမှားစွာအသုံးချခဲ့ကြကြောင်းပြည်ပခတွေကိုငြိမ်းချမ်းစွာဖြည့်ရှင်းနိုင်မဲ့နည်းလမ်းတွေမတူကွဲပြားတဲ့လူအဖွဲ့အစည်းတွေအတူရှင်တွဲနေထိုင်ရေးစတဲ့လုပ်ငန်းစဉ်တွေမှာအမေရိကန်အစိုးရအနေနဲ့ကူညီသွားမှာဖြစ်ကြောင်းလဲသမ္မတအိုဘားမားရဲ့အကြံပေးအရာရှိကသတင်းထုတ်တွေကိုရှင်းပြခဲ့ပါတယ်။မတူကွဲပြားတဲ့အမြင်တွေသဘောထားတွေကိုငြိမ်းချမ်းစွာစကားပြောဖြည့်ရှင်းတဲ့နည်းလမ်းတွေကိုလက်ကျင့်ယူကြဖို့လိုအပ်ကြောင်းလဲအလေးနက်ထားပြီးပြောသွားခဲ့ပါတယ်။သမ္မတဥပမာရဲ့အကြံပေးမစ္စတာဘန်ရိုးဒ်စ်ဟာနိုင်ငံတော်သမ္မတဦးသိန်းစိန်ဒေါ်ဆဲစုကြည်တို့နဲ့နေပြည်တော်မှာမနေ့ကတွေ့ဆုံဆွေးနွေးခဲ့ပါတယ်ရှင်။လူမှုရေးဘာသာရေးအကြံဖက်မှုတွေခြုံငိမ့်ဖို့သမ္မတပြည်သူ့လွှတ်တော်ဥက္ကဋ္ဌနဲ့ပူးတွဲဆောင်ရွက်ပေးဖို့ကုလသမဂ္ဂပန်ကြားချက်အပေါ်ထောက်ခံဆောင်ရွက်ပေးဖို့အစဉ်သင့်ရှိကြောင်းဒေါ်ဆဲစုကြည်ကထုတ်ပေါ်ပြောကြားလိုက်ပါတယ်။မြန်မာနိုင်ငံကအကြံဖက်ပြည်ပခတွေခြုံငင်းရေးအတွက်ဒေါက်ဆန်းစုကြည်သမရဦးသိန်းစိန်နဲ့ပြည်သူ့လွတ်တော်ဥက္ကဋ္ဌသူရဦးရွှေမင်းတို့၃ဦးပူးပေါင်းပြီးပူးတွဲကြေညာချက်ထုတ်မေတ္တာရက်ခံပေးဖို့ကုလသမဂ္ဂတွင်းမှုချုပ်ဘန်ကီမွန်ကစာရေးပန်ကြားခဲ့တဲ့အပေါ်မနေ့ကသတင်းတောက်တွေနဲ့တွေ့ဆုံရမှာဒေါက်ဆန်းစုကြည်ကအခုလိုထုတ်ဖော်ပြောဆိုလိုက်တာပါ။မှာတော့ကတ်တူတို့ခြုံပြီးပြောရမယ်ဆိုလို့ရှင်မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့မကြာခင်ကာလတွေကဖြစ်ပေါက်ပေါ်ခဲ့တဲ့ပဋိပက္ခတွေပါဒီနဲ့ပတ်သက်လို့သူမှစိုးရိမ်မှုရှိတယ်။ဒီနိုင်ငံမှာအေဂျင့်အောင်လို့နောက်ပဋိပက္ခတွေမဖြစ်အောင်လို့လုပ်ဖို့လိုတယ်ပေါ့။အဲ့တော့ဘန်ကီမွန်အနေနဲ့တော့သူကတမရာကြီးနဲ့ဥက္ကဋ္ဌဦးရွှေမန်းနဲ့အန်ဒီနဲ့၃ယောက်ပေါင်းပြီးတော့ joint statement တခုထုတ်ဆခြင်းပေါ့။ပြည်သူလူတွေကိုဒီကိုဒီလိုအေးချမ်းချမ်းနေဖို့ဒီပဋိပက္ခတွေရှောင်ဖို့စသဖြင့်အဲ့လိုမျိုးလုပ်ချင်ပါတယ်လုပ်ဆင်ချင်ပါတယ်ဆိုပြီးတော့စလာပါတယ်ဘန်ကင်းမူရာအန်တစာပြန်လိုက်ပါလေအဒီအနေနဲ့ကတော့အစတွေကလည်းပြောထားပြီးပြီတတ်နိုင်တဲ့မြတ်ငင်းချမ်းရေးဖြစ်ပေါ်စေမယ်ပြိပက်ကတည်းရဲ့အရင်အမြင့်တွေအရင်အမြင့်ဖြစ်တဲ့ပြဿနာတွေကိုဖယ်ရှားပေးနိုင်မယ်ဟို policy တွေမူဝါဒတွေလုပ်ငန်းစဉ်တွေဆိုတော့အဒီအနေနဲ့ထောက်ခံမှုအဆင်သင့်မယ်ဇူလိုင်၁၀ရက်နေ့ကကုလသမဂ္ဂရုံးချုပ်မှာကျင်းပတဲ့မြန်မာနိုင်ငံအရေးနိုင်ငံတကာအလှူရှင်များအစည်းအဝေးမှာလူမျိုးရေးဘာသာရေးပြိပက်ခတွေခြုံငင်းရေးပူးတွဲကြေညာချက်ထုတ်ပြန်တောင်းဆိုဖို့မြန်မာနိုင်ငံကအဓိကထိပ်တန်းခေါင်းဆောင်၃ဦးကိုစာရေးသားပန်ကြားမဲ့အကြောင်းမစ္စတာဘန်ကီမွန်ကပြောကြားခဲ့ပါတယ်။ဘာသာရေးလူမှုရေးပြည်ပခတွေနဲ့ပတ်သက်ပြီးအန်ဒီရဲ့ကြီးတဲ့အစွန်းရောက်သဘောထားတွေဖြစ်ပေါ်နေတဲ့အကြောင်းဒီအခြေအနေကိုအချိန်မီပြည့်ပြည့်တသားအရေးယူဆောင်ရွက်မှုမရှိရင်နောက်ထပ်အကြံဖက်ပြည်ပခတွေပေါ်ပေါက်လာဖို့ဒီမိုကရေစီရေးပြုပြင်ပြောင်းလဲမှုတွေကိုထိခိုက်လာစေရရှိတယ်လို့လည်းမစ္စတာဘန်ကီမွန်ကသတိပေးပြောကြားခဲ့ပါတယ်ရှင်။မြန်မာနိုင်ငံမှာနိုင်ငံရေးပြဿနာတွေကိုအကြမ်းဖက်နည်းနဲ့ဖြေရှင်းခဲ့တဲ့အတွက်ဝန်ထမ်းစရာတံဝေကရစရာဖြစ်ရတွေနဲ့ကြုံခဲ့ရကြောင်းနိုင်ငံရေးနဲ့ဘာသာရေးကိုစီးချထားတဲ့ကြောင်းဒီကနေ့မနေ့ပြောကြားတဲ့လစဉ်ရေဒီယိုမိတ်ခွန်းမှာသမရဦးသိန်းစိန်ကပြောကြားပါဗျ။ဒီမိတ်ခွန်းမှာထူးခြားတာကအာဇာနည်နေ့ပါဝင်တမိုင်းမှာဖြစ်ခဲ့တဲ့ဇူလိုင်လအတွင်းဖြစ်ခဲ့တဲ့နိုင်ငံရေးအကြမ်းဖက်မှုတွေကိုအလေးနက်ထားထောက်ပြထားတယ်လို့ဗိုလ်ချုပ်အဆင့်ရဲ့ရွှေဒဂုံအလဲပစ္စည်းန်လူမှုအစည်းအဝေးမှာပြောခဲ့တဲ့ဘာသာရေးနဲ့နိုင်ငံရေးလူမှုရေးစီးခြားတဲ့ကြောင်းပြောဆိုချက်ကိုပြန်လည်ပြီးကိုးကားထားပါတယ်။ဒါအပြင်ငြိမ်းချမ်းရေးဆွေးနွေးပွဲတွေနဲ့နိုင်ငံရေးကျင်းသားလူငင်းချမ်းသာခွင့်ပေးခဲ့တာတွေကိုလည်းပြောကြားထားပါတယ်ရှင်။1988ဒီမိုကရေစီအရေးခင်း25နှစ်မြောက်ငွေရရုပွဲမှာမြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်ကဩဂုတ်10ရက်နေ့မှာမိန့်ခွန်းပြောကြားဖို့ရှိတယ်လို့သိရပါတယ်။ရန်ကုန်မြို့မရန်ကုန်မြို့နဲ့ MCC ခန့်မှတ်မှာဩဂုတ်လ6ရက်နေ့ကနေ10ရက်နေ့ထိကျင်းပမယ်ငွေရရုအထိမ်းအမှတ်ပွဲမှာလက်ရှိတိုင်းပြည်မှာဖြစ်ပေါ်နေတဲ့အခြေအနေရရတွေကိုဆွေးနွေးသွားမှာဖြစ်ပြီးအစိုးရဝန်ကြီးတွေကိုလည်းဖိတ်ကြားထားပါတယ်။
ရှစ်လေးလုံးငွေရတုထိမ့်မှတ်ပွဲရမုံငွေရရှိရေးအတွက်တိရှိတ်တွေနဲ့တခြားအမှတ်တရပစ္စည်းတွေကိုလည်းနိုင်ငံကျော်အနုပညာရှင်တွေရဲ့အကူအညီနဲ့ရောင်းချသွားမယ်လို့သိရပါတယ်။ရှစ်ဆက်ရှိရှစ်လေးလုံးငွေရတုပွဲကျင်းပရေးနဲ့ပတ်သက်ပြီးဒီကနေ့ရန်ကုန်မှာကျင်းပတဲ့တင်ဆက်ရှင်လင်းပွဲအကြောင်းကိုအော်ဖီဖွဲ့သားကိုကျော်မင်းထွန်းကစူးစီးတင်ပြထားပါတယ်ရှင်။ 1985年，迪莫克西楼下木，一群新来龙，我也都听嘛，见面一个目的个，人在新来外的苦苦，员工实习生本领，阿婆是勇敢嘛，今天真巴克了吧？你看到吗？新来龙，我也都听嘛，不会哈，阿婆是的苦个，木板有金巴达，木葫芦，实习生没在江南江上过面，哎呀，先别巴嘞。为啥嘞？为啥嘛？阿鲁，那剩阿爷是嘞哈，爸爸嘞才叫了，这出也是嘛。 ဒီဖိတ်စာမှာ registration မှာမလုပ်လို့ရှိရင်ဒီအခါနောက်မတက်ရဘူးလားဆိုတော့အမြင်ဖြစ်လာပါတယ်။လုံးဝမဟုတ်ပါဘူးဆိုတာကိုအောက်ပန်းတက်တာတက်နေပြီပါတယ်။ဖိတ်စာရသည်ဖြစ်စီမရသည်ဖြစ်စီရှင်းလေးလုံးဆိုတာဟာရှင်းလေးလုံးပွဲဆိုတာဟာတူတူတယောက်တစ်ဖွဲ့တစ်စီးရအိုင်ဆိုင်တော့မဟုတ်ဘူး။အခုကောင်းတဲ့ပေါ်နေတာနဲ့တူတူတယောက်တစ်ဖွဲ့တစ်စီးရလုပ်နေတာမဟုတ်ဘဲနဲ့အားလုံးရှစ်ဆက်
ဒီမှာရောစက်ကုန်ကြီးတွေမှာရောစီးတိုက်ဘူးပေါင်းဆောင်ရွက်ပြီးတော့လုပ်နေတာဖြစ်ပါတယ်အစီအစဉ်နဲ့ပတ်သက်ပြီးထောက်ရဲ့ထွန်ရဲ့ရှေ့အကျန်းစီစဉ်ကိုထိတ်ဆောင်နေမှာပါပြီးဖြစ်ပါတယ်ကျွန်တော်တို့ပြောပါတယ်ရှင်လေးလုံးကွဲနဲ့ပတ်သက်ပြီးတော့မှာကျွန်တော်တို့ဟာဘာလုပ်လို့ဘုံမလေးနဲ့ထပ်ပြောပါမယ်အရေးတော်ပုံစံရဲ့စကလုံးကိုတော့ရှင်လေးလုံးကော်မတီကထုတ်မပေးဘူးဆိုပ
Hello, Jimmy Ama, and also not your daughter. But the rest of the one in the Muha, so you would cool down for this second. ဒီလေးလုံးငွေတွေပွဲတော်ကိုကျောင်းသားလှူရှားမှုပြည်သူလှူရှားမှုဖြစ်ပေါ်ဆောင်တော့မှာဖြစ်တယ်လို့စစ်စစ်ရှင်မျိုးဆက်ကျောင်းသားကောင်းဆောင်ကိုမင်းကိုနိုင်ရတယ်ပြောတယ်ပေါ်တိုင်းကိုကြပါမယ်ဘူးတဲ့သူတွေစီကကျွန်တော်အတွက်အဲဒီစိတ်ကူးစိတ်တမ်းကောင်းပါမို့အဲဒီပုံရိပ်ကိုဝိုင်းပေါ်ပေးလို့အရင်တစ်ကြီးကျွန်တော်တို့အားနေပါတယ်ဖြစ်ရှင်လို့ပဲကျွန်တော်ကိုကမ်းလှမ်းတာပါအဲ
ကျွန်တော်တို့ရဲ့အခုဦးလေးတွေကနေပြီးတော့ကျွန်တော်တို့အနည်းဆုံးတယောက်တစ်ခွက်နှစ်ခွက်လောက်တော့ကျွန်တော်ဝိုင်းပြီးတော့ပါသေးတယ်ပုံစံကိုကျွန်တော်ပြောနေတယ်ဒါလေးကြရင်ကျွန်တော်ကစက်ပြီးတော့ရှစ်ဆယ်ရှစ်ကိုနေမှာစက်ပြီးတော့ကျဆောင်သွားတော့ဒီဘွဲကိုရန်ကုန်မြို့မရန်ကုန်မြို့နဲ့ MCC ခမ်းမှာမှာဩဂုတ်လ6ရက်ကနေ7ရက်ထိကျင်းပသွားမယ်အကြောင်းကျိုးတင်ပြင်ဆင်မှုလုပ်ငန်းတွေငွေကြေးရရှိတာ3ဆယ်တာ4ဒါတွေကိုလည်းရှစ်လေးလုံးငွေတွေအထိမ်းအမှတ်ဖြစ်မြောက်ရေးကော်မတီဝင်တွေက အသည့်အသည့်ရှင်းပြခဲ့ကြပါတယ်ခင်ဗျာ။ဒီကျွန်တော်တို့ဒီနေရာဌာနချင်းကိုဆင်နိုင်းနဲ့ဆင်နိုင်းခွဲမှာလုပ်မယ်။အရဖေဖွဲ့သားကိုကြုံမင်းထွန်းတင်ပြခဲ့တာပါရှင်။ပြီးခဲ့တဲ့2019ခုနှစ်ကရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့ပြည်ပခရိုင်းနယ်ပတ်သက်ပြီးရခိုင်လူခွင့်ရင်းနယ်ဖွံ့ဖြိုးတိုးတက်ရေးအဖွဲ့ AHRDO ကသုတေသနပြုပြီးရခိုင်ပြည်နယ်အကြမ်းဖက်ပြည်ပခအစီ
ြီးဒီအစီရင်ခံစာမှာရခိုင်ပြည်နယ်မှာဖြစ်ခဲ့တဲ့ပြည်ပခနောက်ွယ်ကတမိုင်းကျောင်းအစ္စလမ်ဘာသာဝင်တွေနဲ့ဗုဒ္ဓဘာသာဝင်တွေရဲ့ဆက်ဆံရေးအခြေအနေ၊ကုလသမဂ္ဂအဖွဲ့နဲ့အစ္စလမ်နိုင်ငံများပူးပေါင်းဆောင်ရွက်ရေးအဖွဲ့ OIC အကြောင်းစာရာတွေပါရှိပါတယ်။ပြည်ပခဖြစ်ခဲ့တဲ့အခြေအနေတွေကိုနားလည်ဖို့အတွက်ရခိုင်ပြည်နယ်တစ်ခုလုံးရဲ့တမိုင်းနဲ့ဒုတိယကမ္ဘာစစ်ကစခဲ့တဲ့တမိုင်းတောင်းတွေကိုသိရှိထားဖို့လိုအပ်ကြောင်းအခုအစီရင်ခံစာထဲမှာအဲ့ဒီအချက်တွေကိုရေးသားထားတဲ့အကြောင်းရခိုင်လူ့အခွင့်အရေးနဲ့ဖွံ့ဖြိုးတိုးတက်ရေးအဖွဲ့ HRDO ရဲ့အမှုဆောင်ဒါရိုက်တာဦးအောင်မင်းဦးကပြောပါတယ်ရှင်။အင်ဒိုနီးရှားနိုင်ငံထိန်းသိမ်းရေးစခန်းတစ်ခုမှာဖမ်းဆီးထားတဲ့မွတ်စလင်ရိုဟင်ဂျာ14ယောက်ကိုဇူလိုင်လ30ရက်နေ့ကရုံးထုတ်စစ်ဆေးခဲ့ပါတယ်။သူတို့ဟာပြီးခဲ့တဲ့ဧပြီလ5ရက်နေ့ကဆူမထရာပြည်နယ်မြောက်ပိုင်းထိန်းသိမ်းရေးစခန်းတွင်တိုက်စုံမှုတွေအထိရှိခဲ့တဲ့မြန်မာနဲ့ရိုဟင်ဂျာကြားခက်ရန်ဖြစ်ပွားမှုအတွက်စစ်ဆေးခံနေကြရတာဖြစ်ပါတယ်။မြန်မာနိုင်ငံကနေအင်ဒိုနီးရှားနိုင်ငံမှာခိုလုံမှုအတွက်ထွက်လာခဲ့ကြရမှာအင်ဒိုနီးရှားကမ်းခြေဆောင်တပ်ကကြားဖြတ်ဖမ်းဆီးခဲ့တဲ့ရိုဟင်ဂျာ100ကျော်နဲ့တရားမဝေငါခိုးဖမ်းမှုနဲ့ထိမ့်သိမ်းခံထားရတဲ့မြန်မာဗုဒ္ဓဘာသာ17ယောက်တို့ဟာအဲ့ဒီစခန်းတွင်ခတ်ရဖြစ်ပွားခဲ့ကြတာဖြစ်ပါတယ်။ဒ
ီပြဿနာတွေအတွင်းမြန်မာတ nga တဲ့ရှစ်ဦးတိတ်ဆုံးပြီးရိုဟင်ဂျာ15ယောက်ဒဏ်ရာရခဲ့ပါတယ်။ဒီလအစောပိုင်းကလည်းဖမ်းဆီးထားတဲ့ရိုဟင်ဂျာ30ကျော်ကိုဒီအကြမ်းဖက်မှုနဲ့ပတ်သက်တဲ့အထောက်အထားမတွေ့ရတဲ့အတွဲဆိုပြီးတရားရုံးကပြန်လွှတ်ပေးခဲ့တာတွေလည်းရှိပါတယ်။အခုဖမ်းဆီးထားတဲ့ရိုဟင်ဂျာတွေကိုတော့အုပ်စုဖွဲ့တိုက်ခိုက်မှုညှဉ်းပန်းနှိပ်စက်မှုတွေနဲ့တရားစွဲဆိုထားတာဖြစ်ပြီးပြစ်မှုထင်ရှားရင်တော့သူတို့ဟာထောင်ဒဏ်12နှစ်အထိပြစ်ဒဏ်ကျနိုင်ပါတယ်။မြန်မာနိုင်ငံကနေတွေ့တန်းတိဆောက်ထားတဲ့ဓာတ်ငွေပိုက်လိုင်းကနေပို့လွှတ်လိုက်တဲ့ပထမအထုပ်ဓာတ်ငွေတွေဟာတရုတ်နိုင်ငံယူနန်ပြည်နယ်အလဲပိုင်းကိုမနေ့ပြန်တောက်ကြနေမှာစတင်ပြီးရောက်ရှိမယ်လို့တရုတ်မျိုးသားရေနံကော်ပိုရေးရှင်း CNPC ကုမ္ပဏီကဒီကနေ့ပြောပါတယ်။မြန်မာနိုင်ငံကဓာတ်ငွေတွေကိုတရုတ်နိုင်ငံအတွင်းပိုင်းမှာဖြန့်ဖြူးနိုင်ဖို့ကီလိုမီတာ2380ကျော်ရှိတဲ့ဓာတ်ငွေပိုက်လိုင်းကွန်ကရစ်စနစ်တစ်ခုကိုကွန်ရက်စနစ်တစ်ခုကိုဖြန့်ကျက်တိဆောက်နေတာ64ရာခိုင်နှုန်းပြီးစီးနေပြီဖြစ်ပြီးစက်တင်ဘာလမှာလုပ်ငန်းတွေစတင်လက်ပတ်နိုင်မယ်လို့ဆိုပါတယ်တရုတ်နိုင်ငံကိုရောက်ရှိလာမဲ့သဘာဝဓာတ်ငွေတွေဟာတနေ့ကိုဓာတ်ငွေကုဘပေတန်ပေါင်း5သိန်းထွက်ရှိတဲ့ရခိုင်ကမ်းလွန်ရွှေလောက်ကကနေပို့လွှတ်มาဖြစ်ပါတယ်အဲ့ဒီဓာတ်ငွေပိုက်လိုင်းနဲ့အပြန်တွဲတန်းတိဆောက်နေတဲ့ရေနံပိုက်လိုင်းကတော့68ရာခိုင်နှုန်းပြီးစီးနေပြီဖြစ်ပြီးလာမဲ့ဇွန်လမှာပထမအတုပ်ရေနံတွေစတင်တည်ယူနိုင်မယ်လို့ဆိုပါတယ်။တရုတ်အစိုးရဟာရှေ့အလဲပိုင်းနဲ့အနောက်အာဖရိကနိုင်ငံတွေကရေနံစိမ်းတချို့ကိုရခိုင်ပြည်နယ်ကြောက်ဖြူဒေသကနေတရုတ်နိုင်ငံယူနန်ပြည်နယ်အထိသွဲတန်းတည်ဆောက်နေတဲ့ရေနံပိုက်လိုင်းကနေတဆင့်တည်ယူနိုင်ဖို့စီစဉ်ဆောင်ရွက်နေတာဖြစ်ပါတယ်ရှင်။ပြီးခဲ့တဲ့လောက်ကုန်ပိုင်းလောက်ကတဲ့ကနေ့စဉ်စက်တိုက်မိုးတဲထန်စွာရာသွန်းနေတာကြောင့်အေရီတိုင်းတွေကဒေးဒီရဲနဲ့တာပေါင်းမြုပ်နယ်တွေမှာလက်အေကတောင်းတဲ့ချီပြီးရင်းနှစ်မြုပ်တာတွေကြုံနေရပါတယ်။တာပေါင်းမြုပ်နယ်ကငဝွန်မြင့်ရေဟာလာမယ့်ဩဂုတ်လ15ရက်နေ့အထိဆက်လက်ပြီးမြင့်တက်ဖို့ရှိနေတယ်လို့သိရပြီးဒေသခံတွေကပြောပါတယ်။ငဝွန်မြင့်ရေဟာနှစ်တိုင်းအခုလိုရင်းမြင့်တက်တာမျိုးရှိပေမဲ့ဒီနှစ်မှာတော့မိုးများလွန်းတဲ့အတွက်လက်ကွက်တွေရင်းနှစ်မြုပ်တာပိုများလာတယ်လို့လည်းလယ်သမားတွေကပြောပါတယ်။ဒါအပြင်မြန်မာနိုင်ငံအောက်ပိုင်းမှာလည်းမြေရေရှမ်းတာကြောင့်မွန်ပြည်နယ်၊ကရင်ပြည်နယ်အတွင်းမှာရေဘေးဒဏ်တွေခံနေကြရပြီးတချို့မြို့နယ်တွေမှာရေဘေးဒုက္ခသည်စခန်းတွေဖွင့်ရတဲ့အထိအကူအညီတွေပေးနေရတာတွေလည်းရှိနေပါတယ်ရှင်။ဒီညအတွက်သတင်းကဏ္ဍကိုဒီမြနဲ့ရန်သားခွင့်ပြုပါ RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။မကြာခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မတွေကိုဆက်လက်ပြီးတင်ဆက်မှာပါကျမတို့ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီအထိညစင်ညာတိုင်းထုတ်လွှင့်ပေးနေပါတယ်ဝေဖန်ကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါတယ်ရှင်RFA ရမြင်တဲ့ကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုသတင်းပေးပို့ချက်တွေကိုဆက်ပြီးထုတ်လွှင့်ပေးအောင်ပါပါလွတ်လပ်တဲ့သတင်းမီဒီယာဥပဒေပေါ်ပေါက်လာဖို့အတွက်ဆိုပြီးမြန်မာ Journalist ကွန်ရဲ့ MJN အဖွဲ့တွေဟာရန်ကုန်မြို့နယ်တွေမှာပြည်သူတွေထံကနေလက်မှတ်တွေစုဆောင်းကောက်ယူနေပါတယ် RFA သတင်းတောက်ကိုစိုက်ထုတ်အောင်လင်းကတင်ပြပေးမှာပါရှင်မြန်မာနိုင်ငံစာနယ်ဇင်းကောင်စီယာယီရေးဆွဲထားတဲ့မီဒီယာဥပဒေမူကြမ်းကိုလွတ်တော်မှာတင်သွင်းနိုင်ဖို့အတွက်လူထုသတင်းမှန်ရရှိရေးမီဒီယာလွတ်လပ်ခွင့်ပေးဆိုတဲ့ခေါင်းစဉ်နဲ့ကီရူရေစီကထောက်ခံချက်လက်မှတ်တွေကိုမြန်မာ Journalist ကွန်ရက် MJN ကနေဥဆောင်ပြီးစုဆောင်းကောက်ယူနေပါတယ်မြို့သားလွတ်တော်မှာဆွေးနွေးဖို့ရှိနေတဲ့ပြည်ချိုင်းဝန်ကြီးဌာနရေးဆွဲထားတဲ့ပုံနှိပ်ချက်နဲ့ထုတ်ဝေခြင်းဥပဒေမူကြမ်းကိုပြန်လည်သုံးသပ်ပေးဖို့မီဒီယာဓမ္မတွေကတောင်းဆိုနေတာဖြစ်ပြီးတော့အဲ့ဒီတောင်းဆိုမှုကိုထောက်ခံဖို့အများပြည်သူတွေထံကလက်မှတ်တွေကိုကောက်ခံနေတာပါလက်မှတ်တွေကိုမနေ့ကဇူလိုင်လ31ရက်နေ့ကစတင်ကောက်ယူနေတာဖြစ်ပြီးတော့ဒီကနေ့မှာတော့ပြည်သူတွေကလက်မှတ်တွေရရှိလာပြီလို့မြန်မာ Journalist ကိုရက်ကကိုတန်းထေးက RFA ကိုပြောပါတယ်ဒုတိယနေ့မှာဆိုလို့ရှိရင်မီဒီယာသမားတွေနေတာမကဘူးကျွန်တော်ပြည်သူတွေရှိမှလည်းလိုက်လံပြီးတော့လက်မှတ်တွေကိုစုဆောင်းနေပါတယ်ခင်ဗျာမီဒီယာသမား volunteer လုပ်ဝိမဲ့လူတွေလက်ထဲမှာ server တွေရောက်နေပြီးတော့အဲ့ဒီ server တွေနဲ့အတူပြည်သူတွေရောယူနေပါပြီဘယ်၍ဘယ်မြအရေးအတွက်ရတယ်ဆိုတော့ကျွန်တော်တို့ဒီညနေကြာမှာအားလုံးကိုစုစည်းပြီးတော့အရေးအတွက်ကိုသိနိုင်ပါလိမ့်မယ်ခင်ဗျာဒီကနေ့မှာတော့ရန်ကုန်မြို့ရဲ့လူစီကားရနေရာတွေဖြစ်တဲ့လဲနန်းလမ်းစုံမြင်းဒီကုန်းလမ်းစုံနဲ့စုလေဖျားအနီးတစ်ဝိုက်နေမှာကောက်ယူခဲ့တာဖြစ်ပါတယ်ဒီကနေ့မှာလက်မှတ်ရေးထိုးပေးခဲ့တဲ့ပြည်သူတအူးဖြစ်တဲ့ဒေါခင်ချိုဝင်းကတော့အခုလိုပြောပါတယ်
ပြည်သူတွေဆိုတာကကိုစာဝင်နေရေးအတွက်ကိုရက်တင်နေရတာတည်င်းသမားတွေကဖော်ထုတ်ပေးတဲ့တည်င်းကိုဖတ်ပြီးတော့မှာပဲနိုင်ငံရေးစီးပွားရေးလူမှုရေးဆိုတာတပြည်လုံးအတိုင်းအတာအနေနဲ့သိနိုင်မှာလေအဲ့တော့အမားတို့ပြည်သူတွေအနေနဲ့ကြတော့တနိုင်ငံလုံးရဲ့တည်င်းအခြေအနေကိုတနိုင်ငံလုံးမှာရှိနေလူမှုရေးစီးပွားရေးနိုင်ငံရေးအခြေအနေသိဖို့ဆိုတာအမားတို့ကတည်င်းသမားတွေကပေးနေတဲ့တည်င်းတွေကိုဖတ်ချန်န
ပြောတာလည်းပဲငါမှတိုးတက်လာမှာမဟုတ်ဘူးလွတ်လပ်တဲ့မီဒီယာတွေပေါ်ပေါက်ဖို့ဆိုရင်တိကျရှင်းတဲ့ဥပဒေတွေလိုအပ်တဲ့အတွက်ဂျာနယ်လစ်တယောက်အနေနဲ့လက်မှတ်ရေးထိုးရတာဖြစ်တယ်လို့လည်းဒီကနေ့မှလက်မှတ်ရေးထိုးခဲ့တဲ့7 ရှင်းလင်းဆုံးနဲ့တိတာထင်ရှားဆုံးဖြစ်ဖို့လိုအပ်တယ်ထင်တယ်လှုပ်ရှားမှုတွေဆောင်ရွက်လာတဲ့အခါမှာကိုယ်တိုင်ပါဝင်ပြီးတော့ကိုယ်တိုင်ဦးကိုယ်တိုင်မလှုပ်ဆောင်နိုင်တော့လဲအထောက်ပံ့တစ်ခုအနေနဲ့ဟာကိုကြီးပေးကျင်တဲ့ဆန္ဒကြောင့်လက်မှတ်ရေးထိုးရတာဖြစ်ပါတယ်လက်မှတ်ကောင်းယူမှုတွေဟာလာမယ့်သတင်းပတ်ဗုဒ္ဓဟူးနေ့အတိတပတ်တာကြာမြင့်မှာဖြစ်ပါတယ်ဒီလက်မှ
တယ်လို့သိရပါတယ်။ဒါအပြင်လူထုဇင်းမှန်ရရှိရေးမီဒီယာလွတ်လပ်ခွင့်ပေးတစိပ်ပါစတစ်ကာတွေကိုလည်းလူစီကာရနေရာတွေမှာ like ကတ်သွားဖို့စီစဉ်ထားတယ်လို့လည်းကွန်ရက်တာဝန်ရှိသူတွေကဆိုပါတယ်။အခုလိုပြည်သူတွေစီကလက်မှတ်တွေကိုလိုက်လံကောက်ခံရတာသတင်းလွတ်လပ်ခွင့်ဟာပြည်သူတွေနဲ့တက်ဆိုင်တာကြောင့်လို့မြန်မာဂျာနယ်လစ်ကွန်ရက် MJ ကထွေထွေတွင်းမှုဦးမြင့်ကျော်ကပြောပါတယ်။အဲ့ဒီလက်မှတ်ကောက်တဲ့နေရာမှာဟိုဇာနယ်စင်းသမားတွေကြီးပဲဇာနယ်စင်းသမားတွေအရေးကြီးပဲမဟုတ်ဘဲနဲ့ကျန်တဲ့လူလူပေါ့နော်နိုင်ငံသားတိုင်းဘယ်သူမဆိုလူလူနေနဲ့လေဒီမီဒီယာဦးတွေလူလက်ခွင့်ကတက်ဆိုင်နေဆိုတဲ့ဟာမျိုးအဲ့ဒီလိုမျိုး message မျိုးအဲ့လိုမျိုးသတင်းစကားမျိုးပါနေတဲ့အတွက်ကျွန်တော်တို့ကလူတွေအားလုံးပါလာအောင်လက်မှတ်ကောက်တဲ့လုပ်ငန်းကိုကျွန်တော်တို့လုပ်တာလှုပ်ရှားမှုလုပ်တာခုလိုလက်မှတ်ကောက်ခံတာကိုတနိုင်ငံလုံးအတိုင်းအတာနဲ့ပြုလုပ်တော့မှဖြစ်တယ်လို့ပြောပါတယ်ခင်ဗျာအခုဆက်လက်ပြီး RFA Radio အတန်လွှင့်အစီအစဉ်ကနေနှစ်ပတ်တစ်ချိန်ထုတ်လွှင့်နေတဲ့ Democracy ခီးချက်နဲ့ဒေါက်ဆန်းစုကြည်အစီအစဉ်တဲကဒေါက်ဆန်းစုကြည်ရဲ့ဖြစ်ကြားချက်တချို့ကိုထုတ်လွှင့်ပေးမှာပါကျွန်တော်ဝိုင်းတော်သားဦးခင်မောင်ဆိုးကအစီအစဉ်တင်ဆက်ထားပါတယ်ရှင်ဒီမိုကရေစီခီးကြတဲ့ဒေါက်အောင်ဆန်းစုကြည်အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ခင်ဗျာဒီပတ်ဟာ88အရေးတော်ပုံငွေရတုကာလနဲ့တိုက်ဆိုင်နေပါတယ်ဒါကြောင့်ကျွန်တော်ကဒေါအောင်ဆန်းစုကြည်ကိုဒီ1988ပြည်သူ့အရေးတော်ပုံနဲ့ဆက်လျင်းတဲ့မေးခွန်းတွေကိုအဓိကထားမေးမြန်းခဲ့ပါတယ်ခင်ဗျာအဲကျွန်တော်ပထမဆုံးမေးခဲ့တာကတော့ဒီလိုလူထုအုံကြွားမှုကြီး1988မှာပေါ်လာခဲ့မယ်ဆိုတာဒေါအောင်ဆန်းစုကြည်အနေနဲ့ကြိုတင်များခံမှန်းခဲ့ပါသလားဆိုတဲ့မေးခွန်းဖြစ်ပါတယ်ခင်ဗျာဟုတ်အဲ့လိုကြိုတင်ခံမှန်းခဲ့တဲ့လူတော့မဟုတ်ပါဘူးဒီလိုအုံကြွားမှုအကြီးကြီးပေါ့နော်ဒါမဲ့ဟိုစပြီးတော့ဟိုမတိမကျိမှုတွေကတော့မတ်လောက်ထဲကဖြစ်တယ်ဆိုတော့လုံးဝအာအတင်စရာတော့မဟုတ်ပါဘူးနောက်တစ်ခါရွှေတကုံအနောက်မုံမှာဒေါအောင်ဆန်းစုကြည်ပြောခဲ့တော့ကသူဟာနိုင်ငံသားမှနေပေမဲ့မြန်မာပြည်ရဲ့အခြေအနေတကူမျက်ခြေမပြတ်ပါဘူးတဲ့အဲ့တော့မြန်မာနိုင်ငံရေးကိုဘယ်အချိန်ကစပြီးတော့များစိတ်ဝင်စားခဲ့တာလဲလို့ကျွန်တော်မေးခဲ့ပါတယ်ခင်ဗျာအဲ့ဒါလူပြည့်တဲ့အချိန်ကလို့ပဲပြောရင်လည်းရပါတယ်ဘာလို့ဆိုအိမ်မားကနိုင်ငံရေးသမားတွေဝင်ထွက်ကသိညာတယ်လေအဲ့တော့ငငယ်ကလေးတွေကအဲ့နိုင်ငံရေးကိစ္စတွေကတော့သိနေတာပေါ့။နောက်လွတ်လပ်ရေးသမိုင်းနဲ့ပတ်သက်လို့ဆိုရင်ဖြည်းဖြည်းကိုအကြောင်းပြုပြီးတော့အမြဲပဲလေ့လာခဲ့တော့အင်တာမရင်းနှီးနေပါလိမ့်ငငယ်ကလေးတွေကပေါ့။ဟုတ်ကဲ့စိတ်ဝင်စားခဲ့တာတော့ဟုတ်ပါပြီ။ဘာကြောင့်အခုလိုစိတ်ဝင်စားခဲ့ရတာလဲခင်ဗျာ။ဒါတော့ပြောခဲ့တယ်ပေါ့နော်။ဆိုအမြဲပဲဟိုဒီပညာရှင်တွေကသူတို့စဉ်းစားကြတာဟာဗီဇကဘယ်လောက်ပါလဲပြည့်စုံပြည့်ထောင်မှုကဘယ်လောက်ပါလဲဆိုတာလူတစ်ယောက်ကအမျိုးသားလူတယောက်ရဲ့ဝါသနာပေါ့နော်အမြင်သဘောထားဒီမှာအဲ့တော့ဗီဇလည်းပါမှာပေါ့ဒီပတ်ဝန်းကျင်လည်းပါမှာပေါ့နှစ်ခုစလုံးပေါ့ဒေါအောင်ဆန်းစုကြည်ဟာနှစ်ပေါင်းများစွာနိုင်ငံခြားမှာနေထိုင်ခဲ့သူပါအဲ့တော့သူနိုင်ငံခြားမှာရှိနေစဉ်ကာလဒီမှာဝမြန်မာပြည်အကြောင်းကိုဘယ်လိုလေ့လာခဲ့ပါသလဲလို့ကျွန်တော်ဆက်ပြီးမေးမြန်းခဲ့ပါတယ်ခင်ဗျာနိုင်ငံခြားမှာနေတဲ့အခါတုန်းကအဲ့ဒီမြန်မာနိုင်ငံလွတ်လပ်ရေးခေတ်စပေးနဲ့ပတ်သက်လို့စာတမ်းပြူဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဆွဲဆောင်မှတ်ပုံတင်ခဲ့တယ်လေ။ပွဲလွန်တင်နာလို့ဖို့နောက်ဒီရောက်လာတာနဲ့ပဲမပြီးလိုက်ဖို့ပေါ့။အဲ့တော့အဲ့ဒီကလေးကဒါပညာရတစ်ခုအနေနဲ့စီးပွားရေးနဲ့လည်းမက်ချင်မပြတ်အောင်နေခဲ့တာ
ဟုတ်ကဲ့1988မှာဒေါ်အောင်ဆန်းစုကြည်မြန်မာပြည်ကိုပြန်ရောက်လာခဲ့ပါပြီအဲ့တော့နိုင်ငံရေးမှာသူ့ဘဝကိုမြှုပ်နှံဖို့ဘယ်အချိန်မှာဆုံးဖြတ်ခဲ့တာလဲလို့ကျွန်တော်ဆက်ပြီးမေးခဲ့ပါတယ်ခင်ဗျာ1988ပဲပေါ့စပြီးတော့ဒီရေးတော်ပုံနဲ့ပါလာပြီဆိုကြတဲ့ကနိုင်ငံရေးထဲမှာပါသွားပြီပဲနိနိုင်ငံရေးလုံးမယ်လို့ဆုံးဖြတ်တဲ့ပုံစံမျိုးတော့မဟုတ်ပါဘူးဒီဒီမိုကရေစီတော်လှန်ရေးကိုအောင်မြင်တဲ့အထိဝိုင်းပြီးတော့လုပ်မယ်တပ်နိုင်ငံပြန်လုပ်မယ်ဆိုပြီးအဲ့လိုဆုံးဖြတ်ချက်ပါနိုင်ငံရေးရဲ့လို့အဲ့ဒီမှာစဉ်းစားတာမဟုတ်ပါဘူးဒီမိုကရေစီရရှိရေးပေါ့နော်အဲ့လိုစဉ်းစားတာပါ1988အရေးတော်ပုံကာလအတွင်းမှာဒေါ်အောင်ဆန်းစုကြည်ဟာဝင်ကြီးချုပ်ဟောင်းဦးနုနဲ့တွေ့ခဲ့ဘူးတာတွေရှိပါတယ်ခင်ဗျာသူနဲ့အတူပူးပေါင်းလှုပ်ဆောင်မှုအတွက်ပြောဆိုခဲ့ဘူးစဉ်းစားခဲ့ဘူးလားလို့ကျွန်တော်ဒေါ်အောင်ဆန်းစုကြည်ကိုမေးခဲ့ပါတယ်ဟုတ်ကဲ့စစောပိုင်းကနေပြီးတော့ငါတို့လည်းဖိတ်ခေါ်ခဲ့တာရှိပါတယ်တပ်နဲ့ဟိုအဲ့ဒီတော့ကလည်းဘာဘာဦးနုကလည်းသူတိုင်ဝိုင်းနဲ့သူရှိတယ်ဆိုတော့တပ်ပတ်လုပ်တဲ့အခြေအနေဖြစ်သွားတာပေါ့နော်ဒါအပြင်ဦးအောင်ကြီးနဲ့ဘာကြောင့်ပူးပေါင်းခဲ့တာလဲခင်ဗျာလို့လည်းကျွန်တော်မေးပါတယ်ခင်ဗျာအဲ့ဒီတော့ဦးအောင်ကြီးရဲ့နောက်ဦးတင်ဦးရဲ့မရဲ့ပူပေါင်းလို့ရှိလို့ရှိရင်ဒီမိုကရေစီလှှရှားမှုတွေအများကြီးကောင်းမယ်အင်အားဖြစ်မယ်ဆိုပြီးတော့အများကလည်းဝိုင်းပြီးတော့တိုက်တွန်းကြတယ်အဲ့တော့အဲ့ဒီအခြေအနေအရာလည်းဒီလိုလုပ်ရင်ကောင်းမယ်ထင်လို့လုပ်ခဲ့အောင်အဲ့ဒီတော့1988အရေးတော်ပုံမှာမြန်မာပြည်သူတွေဒီမိုကရေစီမရခဲ့တာဟာအစိုးရကြောင့်လားအတိုက်ခံတွေကြောင့်လားဒါမှမဟုတ်ပြည်သူတွေရဲ့လိုအပ်ချက်ကြောင့်လားခင်ဗျာအဲ့ဒီလိုဟိုလူကြောင့်ဒီလူကြောင့်လို့တတ်တတ်မှမပြောလို့မရပါဘူးချင်းလေဟိုလူကဘလောက်ရခိုင်နှုံဒီလူကဘလောက်ရခိုင်နှုံအဲ့လိုလဲပြောလို့မရဘူးအချုံုံပြီးပြောလိုက်ရလို့ရှိလို့ရှင်တော့မတို့ဒီမိုကရေစီအတွက်ကြိုးပမ်းတဲ့လူတွေဘက်မှလည်းအားနည်းချက်ရှိတာပေါ့ဘာဖြစ်လို့ဆိုဒီလိုဟာမျိုးလှုပ်ရှားမှုဆိုတာလုပ်ဖို့ရမဟုတ်ဘူးဆိုတော့တစ်ဖက်မှာလည်းအဲ့ဒီအခြေအနေကလည်းအစိုးရဘက်ကလည်းတိတ်ပြီးတော့အစိုးရလုံပြီးတော့ပြန်ပြီးတော့တုံ့ပြန်မှုရအင်တာမကျန်းတာနေလေအဲ့တော့ဒီလိုတုံ့ပြန်မှုကြီးကျန်းတာနေဆိုရလေပြည်သူတော်တော်များများကြောက်သွားပြီးတော့လှုပ်ရှားမှုဟာအရှိန်ဟုန်နဲ့မဆက်နိုင်ခဲ့ဘူးပေါ့ဟဲ့ဒီအရေးတော်ပုံကနေမှတ်မှတ်ရရကြံခဲ့မယ်ဆိုရင်ဘာတွေဖြစ်မလဲလို့ကျွန်တော်ဒေါ်အောင်ဆန်းစုကြည်ကိုမေးခဲ့ပါတယ်ဒီအရေးတော်ပုံကဆက်သွားတာပဲလीမှတ်မှတ်ရရကြံခဲ့တယ်လို့ပြောအောင်အရေးတော်ပုံကလုံးဝပြတ်သွားတယ်လို့ပြောလို့မရဘူးထင်တယ်ဘာဖြစ်ဆိုတော့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကတခြားနိုင်ငံရေးအဖွဲ့အစည်းတွေရောအဖွဲ့အစည်းမဟုတ်ပေမဲ့နိုင်ငံရေးအင်အားစုတွေဖြစ်တဲ့88မျိုးဆက်တွေလို့ဒါတွေကအားလုံးကအရေးတော်ပုံကအဆက်တွေပဲလीအခု1988ဒီမိုကရေစီအရေးတော်ပုံဖြစ်ပွားခဲ့တာ25နှစ်ကြာခဲ့ပါပြီခင်ဗျာဒီ25နှစ်ကြာဒီမိုကရေစီခရီးလမ်းဟာဘယ်လိုခရီးလမ်းလဲလို့ကျွန်တော်ဒေါအောင်ဆန်းစုကြည်ကိုမေးခဲ့ပါတယ်ကျန်းသာနယ်လို့တုံ့ပြန်မှာပဲကျန်းသာနယ်ခက်ခဲတယ်အဲဒါပေမဲ့လည်းမတို့ရဲ့အင်တာမတ်သစ္စာရှိတဲ့တောင်းပြီးတော့ခံတဲ့ဒီမိုကရေစီရဲ့ဘော်ရဲ့ဘက်ကြီးကြောင့်ခရီးရကျန်းသာမိမယ်လေရှေးလျားပြီမယ်လေခီးပောက်ခဲ့တယ်လို့ပဲပြောရမှာပေါ့နော်အဲနောက်ထပ်ကျွန်တော်မေးခဲ့တဲ့မေးခွန်းတစ်ခုကတော့မြန်မာပြည်မှာလက်ရှိဒီမိုကရေစီပြုတ်ပြင်းပြောင်းလဲမှုတွေဖြစ်ပေါ်နေတာဟာ88လူမှုအုံကြွားမှုရဲ့အကျိုးဆက်လားဒါမှမဟုတ်လက်ရှိအစိုးရခေါင်းဆောင်တွေကိုယ်တိုင်ကဒီမိုကရေစီဝါဒကိုသူတို့ကျင့်သုံးဖို့စိတ်ပြောင်းသွားလို့လားခမရလို့ကျွန်တော်ဒေါအောင်ဆန်းစုကြည်ကိုမေးပါတယ်ဒီလိုစိတ်ပြောင်းနေဆိုတာလေ88ရဲ့အကျိုးဆက်ပဲလို့ပြောလို့ရပါတယ်ဘာဖြစ်လို့လဲဆိုတော့အတိတ်နဲ့ပြစ်ဆုတ်ပါနဲ့ဆိုတာဖြတ်ထားလို့ရတာမဟုတ်ပဲဆက်နေတာပဲအကျိုးတစ်ခုဆိုတာအကြောင်းကြီးအများကြီးရှိပါတယ်အဲ့တော့အခုဒီလိုပြောင်းလဲမှုဖြစ်တယ်ဆိုတာဟာ88ကနေပြီးတော့မြဖြားခံခဲ့တယ်။နောက်ဒီကြားထဲမှာလည်းတခြားကိစ္စတွေအများကြီးဖြစ်ခဲ့တယ်။နိုင်ငံတကာကလည်းဒီမိုကရေစီပြုစင်ပြောင်းလဲမှုအတွက်ကိုဝိုင်းပြီးတော့တိုက်တွန်းခဲ့တယ်။နောက်ဒီအခုလက်ရှိအစိုးရကလည်းဒီဟာကိုအခုလက်ခံဖို့အချိန်တမီဆိုပြီးတော့ကြိုးဆုံဖြတ်ခဲ့တယ်။ဆိုတော့ဒါဒီအားလုံးပူးပေါင်းတော့ဒီလိုအချိန်ကြီးရောက်လာတာ။ပြီးခဲ့တဲ့ဇူလိုင်လ19ရက်နေ့ကဒေါ်အောင်ဆန်းစုကြည်အိမ်မှာပြုလုပ်တဲ့အာဇာနည်နေ့ဆုံးကပ်ပွဲကိုသူရဦးရွှေမန်းတို့မိသားစုလာပါတယ်ခင်ဗျာ။အဲ့တော့ဒေါ်အောင်ဆန်းစုကြည်နဲ့သူရဥွှေမန်းကြားမှာနားလည်မှုတွေအရင်ကတည်းပိုပြီးတိုးပွားလာနေပြီလားလို့ကျွန်တော်မေးပါတယ်နားလည်မှုဆိုတာတော့ကျွန်မစပြီးတော့တော်တယ်မှာလုတ်ခရေရနေပြီးတော့နားလည်မှုယူပြီးတော့ကျွန်တော်လုတ်ခဲ့တာပဲဒါအမျိုးသားရင်ကြားစီရေးဆိုတာအင်တာမအရေးကြီးတယ်နိုင်ငံတိုးတက်ဖို့ဆိုလို့ရှိရင်တစ်ဖက်တစ်ခုတစ်ဖက်ရန်သူတွေလိုမျိုးမဖြစ်ဘူးဒီမိုကရေစီနဲ့ဥခွင့်ရေးတွေကိုပြည်သူအတွက်သုံးဖို့ရွယ်ချက်ချင်းတူရဲရဲဘော်ရဲပတ်တယ်လို့ဒီလိုပဲစိတ်ထားပြီးတော့ကျွန်တော်လုတ်ပါအဲနောက်တစ်ခါငင်းကြိုင်းစင်တာကအခမ်းအနားကိုဇူလိုင်လ21ရက်နေ့ကဒေါ်အောင်ဆန်းစုကြည်တက်ရောက်တာဟာငင်းကြိုင်းလုပ်ငန်းစဉ်တွေမှာပါဝင်ဖို့သူ့ကိုအစိုးရဘက်ကစတင်ဖိတ်ခေါ်လာတဲ့သဘောလားလို့ကျွန်တော်ဒေါ်အောင်ဆန်းစုကြည်ကိုမေးခဲ့ပါတယ်ခင်ဗျာမဟုတ်ပါဘူးဟိုတည်းလွတ်တော်ဖိတ်တာနဲ့ကျွန်တော်ကလွတ်တော်ဖွဲ့ရရနေဆိုတော့ကျွန်တော်ခေါ်လို့လိုက်သွားတာပါ
အားလုံးပဲရှင်လန်းချမ်းမြေကြပါစေခင်ဗျာ။ဒီမိုကရေစီခီးကြတဲ့ဒေါအောင်စန်းစုကြည်အစီအစဉ်ကိုဒီပတ်ဒီမာတင်ရန်နာခွင့်ပြုပါ။ဗြိတိန်နိုင်ငံအောက်လွှတ်တော်ဥက္ကဋ္ဌမစ္စတာဂျွန်ဘာဂိုဟာရန်ကုန်တက္ကသိုလ်မှာဒီကနေ့မိကုံပြောကြားခဲ့ပါတယ်။ RFA သတင်းတောက်ကိုမျိုးစောကိုကတင်ပြပေးမှာပါရှင်။ဗြိတိန်နိုင်ငံအောက်လွှတ်တော်ဥက္ကဋ္ဌမစ္စတာဂျွန်မာကိုဟာမြန်မာနိုင်ငံခီးစဉ်အတွင်းမြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ပါဝင်လွှတ်တော်ဥက္ကဋ္ဌတွေအရက်ဖက်အဖွဲ့အစည်းတွေနဲ့မနေ့ကတွေ့ဆုံပြီးဒီနေ့မနေ့ကရန်ကုန်တက္ကသိုလ်မှာမေးခွန်းပြောခဲ့တာပါဒီကနေ့အခမ်းအနားကိုနိုင်ငံရေးပါတီတွေလူမှုအဖွဲ့အစည်းတွေကကိုယ်စားလှယ်တွေတက်ရောက်ခဲ့ပါတယ်သူ့ရဲ့မေးခွန်းထဲမှာမစ္စတာဘာကိုကနိုင်ငံရေးအကျဉ်းသားကိစ္စရိုဟင်ဂျာအရေးနဲ့လွတ်လပ်မှုအကြောင်းတွေကိုအဓိကထားပြောသွားခဲ့ပါတယ်အချင်းအောင်တွေထဲမှာကြံရှိနေသေးတဲ့နိုင်ငံရေးချင်းသားတွေနဲ့ပတ်သက်ပြီးအခုလိုပြောခဲ့ပါတယ် As to Aung San Suu Kyi has said one political prisoner is one too many there can be no place ဒေါ်ဆန်းစုကြည်ပြောခဲ့ဘူးသလိုပဲနိုင်ငံရေးအချင်းသားတယောက်ရှိနေခြင်းကိုကများလွန်းနေတယ်ဆိုသလိုပါပဲပွင့်လင်းတဲ့ဒီမိုကရေစီလူ့အဖွဲ့အစည်းမှာအတိုက်ခံတွေကိုဖိနှိပ်တဲ့ဥပဒေတွေမတရားဖန်ဆီးချုပ်နှောင်တဲ့ဥပဒေတွေလုံးဝမရှိရပါဘူးလွတ်လပ်စွာကိုယ်ခွင့်ယုံကြည်ခွင့်လွတ်လပ်စွာပြောဆိုရေးသားခွင့်လွတ်လပ်စွာဆန္ဒဖော်ထုတ်ခွင့်စတဲ့အခွင့်အရေးတွေဟာဒီမိုကရေစီစနစ်ရဲ့ကြောရိုးဆိုတာကိုလက်ခံရပါမယ်လို့ပြည်ထောင်အောက်လွှတ်တော်ဥက္ကဋ္ဌဂျွန်ဘာကိုကပြောခဲ့တာပါ Today I say clearly and unambiguously to the president the government and the military as a friend of this country and its people ဒီကနေ့မြန်မာနိုင်ငံရဲ့မိတ်ဆွေတဦးအဖြစ်ကျွန်တော်အနေနဲ့သမရဦးသိန်းစိန်အစိုးရနဲ့တပ်မတော်ကိုပြောချင်တာကစစ်ပွဲတွေတပ်ဖြတ်မှုတွေနှင်းပန်းနှိပ်စက်မှုတွေအထမပြုကျင့်မှုတွေစတာတွေကိုရပ်ပစ်ပါအဲ့လိုအဖြစ်တွေမရှိမှသာတိုင်းရင်းသားတွေရဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာတွေပြန်လည်တည်ဆောက်နိုင်ပြီးတိုင်းပြည်ရဲ့အနာဂတ်ကိုမျှော်လင့်နိုင်မှာပါလို့ပြောခဲ့ပါတယ်ဗြိတိန်အောက်လွှတ်တော်ဥက္ကဋ္ဌဂျွန်မာကိုရဲ့မိကွန်းအပြီးရိုဟင်ဂျာဆိုတဲ့အသုံးနှုန်းမိကွန်းထဲမှာထည့်သွင်းပြောခဲ့တာနဲ့ပတ်သက်ပြီးသတင်းတော်တဦးကမေးမြန်းရမှာမစ္စတာဘာကိုကအခုလိုဖြေကြားခဲ့ပါတယ် I didn't say I'm not arguing that every single Rohingya is necessarily to be granted citizenship but what I do say is that each case Rohingya တိုင်းကိုနိုင်ငံသားအဖြစ်အသိမှတ်ပြုပေးရမယ်လို့မိမိအနေနဲ့မဆိုလိုပါဘူးကျွန်တော်အနေနဲ့တိတိကျကျပြောလိုတာကရိုဟင်ဂျာတဦးချင်းဟာဒီတိုင်းပြည်မှာမျိုးဆက်30နဲ့အထက်ဆက်တိုက်နေထိုင်လာတယ်ဆိုတဲ့အထောက်အထားပြနိုင်မှာဆိုရင်သူတို့ကိုမြန်မာနိုင်ငံသားအဖြစ်လုံးဝအသိမှတ်ပြုပေးရမှာဖြစ်ပါတယ်လူတစုကသူတို့ကိုမနှစ်သက်တာကြောင့်ဒီတိုင်းပြည်ကမောင်းထုတ်ပြရမယ်နှင်ထုတ်ပြရမယ်ဒုတိယတတိယစရုပ်ထဒန်းစားနိုင်ငံသားတွေအဖြစ်သာအသိမှတ်ပြုရမယ်ဆိုတဲ့လောက်ရကိုမိမိအနေနဲ့လုံးဝလက်ခံနိုင်မှာမဟုတ်ဘူးလို့မစ္စတာဘာကိုကပြောသွားတာပါ In this multi-ethnic and multi-religious nation owned to Buddhists Christians, Muslims, Hindus and animists respect the religious diversity and freedom is essential လူမျိုးပေါင်းစုံဘာသာပေါင်းစုံနေထိုင်တဲ့မြန်မာနိုင်ငံဆိုတဲ့ဒီတိုင်းပြည်မှာတဦးနဲ့တဦးအပြန်အလှန်လေးစားလိုက်နာမှုဟာအသက်ပဲဖြစ်ပါတယ်ကျွန်တော်သိသလောက်ဗုဒ္ဓဘာသာမှာအရေးကြီးတဲ့အားထုတ်မှုနှစ်ခုရှိပါတယ်အရာတွေကတော့မေတ္တာနဲ့ကရုဏာပဲဖြစ်ပါတယ်။ဘယ်ဘာသာကိုပဲကိုးကွယ်ကြတဲ့လူတွေဖြစ်ပါစေ။ပြန်လဲငြိမ်းချမ်းကြပြီးမေတ္တာကရုဏာတွေပွားနိုင်ကြပါစေလို့ပဲကျွန်တော်အနေနဲ့မျှော်လင့်ပါတယ်လို့ပြောသွားတာပါ။ဒီကနေ့ဗြိတိန်အောက်လွှတ်တော်ဥက္ကဋ္ဌဂျွန်မာကိုရဲ့မိကွန်းထဲမှာမြန်မာနိုင်ငံရဲ့နိုင်ငံသားဖြစ်မှုဥပဒေကိုပြန်လဲသုံးသပ်တဲ့လို့အကြံပြုပြောဆိုခဲ့တဲ့အပေါ်ရန်ကုန်တိုင်းလွှတ်တော်အမတ်ဒေါက်တာညိုညိုသိန်းကသူ့ရဲ့အမည်ကို RFA ကိုပြောပါတယ်။ဟိုဒီနိုင်ငံသားဖြစ်မှုဥပဒေကိုဟိုကြည့်တဲ့အခါမှာပေါ့နော်ဥပဒေရှုထောင့်အောင်ပဲကြည့်ပေါ့နော်လူ့အခွင့်အရေးရှုထောင့်အောင်ပဲကြည့်ကြည့်ပေါ့နော်အန်တီတို့ကတိတ်ပြီးတော့မစိုးလာဘူးလို့တော့ထင်တယ်။ဒါပေမဲ့ဟိုခင်းနဲ့လျက်လေးလိုက်လျောညှိထွေဖြစ်အောင်လို့အသုံးအနှုန်းလေးတွေပြင်ရမှာရှိတယ်ပေါ့နော်။ဒါပြင်မစ္စတာဘာကိုရဲ့မိကွန်းကိုလာရောက်နားထောင်ခဲ့တဲ့ရခိုင်ပြည်နယ်ဘူးတီတောင်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးရွှေမောင်ကနိုင်ငံသားဖြစ်ခွင့်နဲ့ပတ်သက်ပြီး RFA ကိုအခုလိုပြောပါတယ်။ပြောချင်တာကတော့ဒီဥပဒေကိုပြင်ရမယ်ဒီဥပဒေတွေလူခွင့်ရေးကိုချိုးဖောက်နေတယ်လို့ဝေဖန်တာပြောတာတပိုင်းနိုင်ငံသားဖြစ်မှုဥပဒေ section 42ပြီးတော့82ခုနှစ်ဥပဒေပုံမှန်6ပြလဲကျွန်တော်တို့ကဒီနိုင်ငံသားဖြစ်ခွင့်ကိုဆက်လက်ပေးထားတဲ့တွေကျွန်တော်တို့ကဒီဥပဒေတွေအားလုံးရနိုင်ငံသားဖြစ်တယ်ဗြိတိန်အောက်လွှတ်တော်ဥက္ကဋ္ဌဂျွန်မာကိုဟာပြီးခဲ့တဲ့ရက်ပိုင်းကနိုင်ငံတော်သမ္မတဦးသိန်းစိန်အပါအဝင်ဒေါ်ဆန်းစုကြည်နဲ့ပါတွေ့ဆုံခဲ့ပါတယ်ခင်ဗျာဒီညအတွက် RFA ရုပ်မြင်သံကြားအစီအစဉ်တွေလည်းဒီမှာပြီးဆုံးပါပြီ။ကြည့်ရှုကြတဲ့ပရိသတ်အားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါစေရှင်။